Google Play ထဲမှာ movie san screen recorder ဆိုပြီးရှာလိုက်ရင်ဇွဲလကူကူပဲရှာတွေ့မှာဖြစ်ပါတယ်အဲ့တော့ movie san screen recorder ဖြစ်ပါတယ်တော့သူ့ရဲ့ feature လေးတွေကိုလေ့လာကြည့်အောင်ပါအဲ့တော့ movie san က easy to use เนาะ3ကလွယ်ကူပါတယ်ပြီးရင် screen recorder record လုပ်လို့ရတယ်ပြီးရင် snapshot အဲ့ဒါ capture လုပ်လို့ရမယ်ပြီးရင် editing ကလုပ်လို့ရပါတယ်အဲ့တော့တရားရခိုင်နှုန်း free ရမယ် software ဖြစ်ပါတယ်အဲ့တော့သူ့ရဲ့ resolution ကြည့်ရင်ကျွန်တော် full HD ပေါ့နော် 1080p resolution အဲ့တော့ frame ကြလို့ရှင်လဲ60 frame per second အထိကိုသူက setting ပြင်လို့ရပါတယ်အဲ့တော့ဒီ game တွေကိုလည်းအတန်နဲ့အတူ recording လုပ်လို့ရတယ်ပြီးရင်ကိုယ့်ရဲ့မျက်နှာမှာပေါ့ဟဲ့လား phone share screen နဲ့ရိုက်ပြီးတော့ကိုယ့်မျက်နှာမှာထည့်သွင်းလို့ရပါတယ်ပြီးရင်ကိုယ်ရိုက်ကူးထားတဲ့ video file တွေညားနေမှာဆိုရင်ကျွန်တော် SD card เนาะ external memory အထည်ကိုပါ copy လို့ရပါတယ်ပြီးတော့သူက editing မျိုးစုံเนาะနီးပေါင်းစုံနဲ့ editing လို့ရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမှာရုပ်ရှင်စာကားလို့ပဲဟာလား intro outro ပေါ့เนาะအဝင်အထွက်စာတန်းလေးတွေလည်းထိုးလို့ရပါတယ်ပြီးရင်ရေးစာအမှတ်မပါဘူးအထူးခြားချက်သူကဖုန်းနေစေ root လုပ်ဆရာမလို့ဒါပေမဲ့ဟာလား OS version က 4.4 အထက်ကိုဖြည့်ရပါမယ်အသုံးပြုမှုအားလုံးဟာ free ဖြစ်တဲ့အကြောင်းဆိုထားပါတယ်is a screen recorder အကြောင်းကြည့်အောင်ပါအဲ့တော့ကျွန်တော် Play Store Google Play Store မှာ is a screen recorder ဆိုပြီးရိုက်ထည့်တယ်ဒါကွန်ပျူတာမှာရှာရတော့ဒီလိုပေါ့လေကျွန်တော်ဖုန်းမှာတော့လွယ်ပါတယ် Google Play Store မှာဝင်လိုက်ပြီးတော့ is a screen recorder ဆိုပြီးတော့ရှာလိုက်ရင်ကျွန်တော်ဒီ icon လေးနဲ့တွေ့မှာပါအဲ့တော့တွေ့ရအကြောင်းကိုတစ်ဆင့်ကျွန်တော်လေ့လာကြည့်အောင်ပါအဲ့တော့ဒီမှာ is a screen recorder အကြောင်းအရာလေးရေးထားပါတယ်အဲ့တော့သူက root လုပ်ဆရာမလို့ဘူးအချိန်ကန့်သတ်မရှိရိုက်ကူးနိုင်တယ်ရုပ်ထွက်ကလည်းသူက HD ရုပ်ထွက်နော် full resolution HD resolution နောက်တစ်ခါရိုက်ကူးရင် pause လုပ်လို့ရတယ် resume တစ်ခါပြန်ရိုက်လို့ recording လုပ်လို့ရပါတယ်ပြီးတော့အတားမှာတဘာလဲကူးယူနိုင်ပါတယ်ပြီးတော့ပြန်ပမိုက်နယ်လည်းပဲဆက်သွဲပြီးတော့အတားဖမ်းနိုင်ပါတယ်အဲ့တော့နောက်တစ်ခါသူ့ရဲ့ထူးခြားချက်ကတော့ကျွန်တော်ကို video game ပဲရိုက်ရိုက်သို့မဟုတ်ဒီဖြစ် video chat တွေပဲဖြစ်ဖြစ်ကျွန်တော် screen ပေါ်မှာပေါ်နေတဲ့ဟာတွေကိုကျွန်တော် recording screen recording လုပ်တဲ့အခါမှာကိုကနေဒီ screen ပေါ်မှာလက်ညှိုးလေးနဲ့ထောက်ပြီးပုံဆွဲလိုက်အဲ့ဒီဆွဲတဲ့ပုံတွေကကျွန်တော်ကူးယူပြီးသားဖြစ်နေပါလိမ့်မယ်အဲ့တော့ကိုဆွဲခြင်းနဲ့စက်ဝိုင်းပုံတို့အမှန်အမှတ်သားတို့နောက်ချက်ခြေကအမှတ်သားစသဖြင့်ပေါ့ drawing တွေကသူကတစ်ခါလဲ automatic record လုပ်ပါဒါသူ့ရဲ့ထူးခြားချက်ပါပဲနောက်တစ်ခါ video setting တွေကိုလည်းကျွန်တော်လိုလိုလိုပြင်နိုင်ပါတယ် edit လည်းလုပ်နိုင်ပါတယ်နောက်မကြိုက်ပြန်လည်းဖြတ်နိုင်ပါတယ်အဲ့တော့ဒီအကြောင်းအရာဒီကိစ္စအားလုံးမှာဒီဖုန်းရဲ့ application ကကျွန်တော်အားလုံး free ကျွန်တော်တို့ download လုပ်လို့ရတယ်လို့နောက်တစ်ခါ free လဲသုံးနိုင်တဲ့ application ဖြစ်ပါလေခင်ဗျာဒီ you recorder အကြောင်းကိုလေ့လာကြည့်အောင်ပါအဲ့တော့ you screen recorder ကိုရခြင်းနဲ့ကျွန်တော်ကဒီဖုန်းမှာ download မယ်ဆိုရင်တော့ Google Play ကိုသွားမှာဖြစ်ပါတယ်အဲ့တော့ internet မှာ Google ကနေပြီးတော့ Google Play ဟို search box ထဲမှာရိုက်လိုက်ပါအဲ့မှာကျွန်တော် DU screen recorder ဆိုပြီးတော့ရိုက်လိုက်ဖြင့် Google Play မှာအောက်ပါတိုင်း mouse လေးကျလာမှာဖြစ်ပါတယ်အဲ့တော့ဒီ application ကိုကြည့်လိုက်ရင်ဒီမှာ DU screen recorder screen recorder and music video editor recorder free ဆိုပြီးတော့ဖော်ပြပေးထားပါတယ်အဲ့တော့သူက video editor photo editor application video player editor ဆိုပြီးတော့ရေးထားပါတယ် screen record လုပ်လို့ရတယ် screen record ကိုအတန်ပါပေါ့နော်တပါးလည်း record လုပ်လို့ရတယ်ပြီးရင် record ရော game play ဆိုတော့ video game တွေကိုလည်း record လုပ်လို့ရတယ်ပြီးတော့ easy video editing အဲ့တော့ရိုက်ကူးတဲ့ video တွေကိုကျွန်တော်တို့ edit လည်းလုပ်လို့ရတယ်ဒီ application edit လည်းလုပ်လို့ရပါတယ်ပြီးလို့ရှိရင် record or capture video chat နော်အဲ့တော့ကျွန်တော်တို့ video chatting လုပ်နေတဲ့ဟာတွေနောက်တစ်ခါကျွန်တော်တို့ဒီ video screen မှာပေါ်နေတဲ့ရှင်အဲ့ဝါဗီဒီယိုပုံလေးတွေကိုကျွန်တော် screen shot လေးတွေလည်းရိုက်လို့ရပါတယ်အဲ့တော့သူ့ရဲ့ဆောင်ရွက်ချက်တွေကိုကျွန်တော်လေ့လာကြည့်အောင်ပါပါအဲ့တော့သူ့ရဲ့စွမ်းဆောင်ချက်တွေကိုကျွန်တော်ကြည့်မယ်ဆိုရင်အဲ့တော့သူကဗီဒီယို recorder အပြင်ဗီဒီယို editor နော် screen capture ပါလို့လို့ရပါတယ်ပြီးရင် game တွေကိုလည်း recording လုပ်လို့ရပါတယ်ဗီဒီယိုတွေ live show တွေဗီဒီယို chatting တွေကိုလည်းကျွန်တော် record လုပ်လို့ရပါတယ်ကျွန်တော် screen ကို record လောက်အောင်မှာအတန်မှာပါပါတယ် audio ပါပါတယ်နောက်တစ်ခါ
video go share lo lo ya le screenshot go share lo lo ya le youtube to facebook to twitter ro le po lo ya ba le recording ni go chano edit lo de niya ma di screen video ri video file ni go chano wa la sanet da ja di phyat me naw da kha poun ni twe me chano su zi me da wa mo le poun ne de chu phyat taw nyat kat lo me sa chwin editing pin ya le de ma go taw lo ya ba le a lo tu thwat de yauk thwat ka le full hd no full hd graphic net ထွက်ပါလေ အဲ့တော့ low camera ဖြစ်ပြီးတော့ဒီ due recorder ဆိုပြီးတော့ watermark လည်းမပါဘူးပေါ့နော်ရေးစာမပါဘူးနောက်ဖုန်းလေးလည်း root လုပ်ဖို့မလိုနောက်တစ်ခါရိုက်ကူးချိန်လည်းအကန့်အသတ်မရှိဘူးစိတ်ကြိုက်နော်ကျွန်တော်အချိန်အကန့်အသတ်မရှိရိုက်ကူးရပါတယ်ဆိုတော့အကြောင်းကျွန်တော်တွေ့ရမှာပါ Google Play မှာရိုက်ရှာလိုက်ပါရိုက်ရှာရင်ဖြစ် AVD recorder screen recorder ဆိုပြီးတွေ့ပါလိမ့်မယ်အဲ့တော့ AVD screen recorder ရဲ့feature လေးတွေကိုကျွန်တော်တို့ကြည့်အောင်ဒီ icon လေးနဲ့ပုံပါတယ်အဲ့တော့သူရဲ့ feature လေးတွေကိုကျွန်တော်ကြည့်အောင်ပါအဲ့တော့သူကကျွန်တော်ဒီ Android application တွေ game video တွေကိုပေါ်ပြတဲ့နေရာမှာဆိုတော့ tutorial လောက်အောင်မှာဆိုတော့ lecture တွေကိုပြန်ရိုက်ရမှာဆိုတော့ဒါမှမဟုတ်လည်းကျွန်တော်ဖုန်း call တို့ video call တို့ဒါကိုရိုက်တဲ့နေရာနောက် SMS chatting တွေကိုကူးတဲ့နေရာ record လုပ်တဲ့နေရာတွေမှာလည်းအသုံးပြုနိုင်ပါတယ်အဲ့တော့သူရဲ့ဆွမ်းဆောင်ချက်တွေကိုကြည့်အောင်အရင်ဖုန်းနေလို့ပါပဲ။သုံးဝလွယ်ကူမယ်။နောက်တစ်ခါသူကကျွန်တော်ရိုက်ကူးသမျှကို SD card ပေါ်မှာလည်းပဲကျွန်တော်ရွှေ့လို့ရပါတယ်။ SD card မှာလည်းဆက်ကူးလို့ရတယ်။နောက် full screen resolution ရပါတယ်။နောက်တစ်ခါသူရဲ့ video quality ကျွန်တော် setting တွေကိုလည်းလိုသလိုပြင်နိုင်ပါတယ်။နောက် recording ကိုလည်းကျွန်တော်မနှိပ်လိုက်လို့ရှင်။3:1စတဲ့ delay time မှာလေးနဲ့သူကစပါတယ်။နောက်ကူးတဲ့နေရာမှာအတားမှကူးတယ်အဲ့တော့ကူးယူချိန်ရတယ်အကန့်အသတ်မရှိပါဘူးအဲ့တော့ audio ပါ recording video audio တစ်ခုလုံးတစ်ပြိုင်တည်းဖြစ်ပါတယ် post screen ကိုကူးသလိုမျိုးမျိုးလည်းသူကအသုံးချလိုက်ရတယ်အစ recording start recording stop recording လုပ်လို့ရပါတယ်အဲ့တော့လိုချင်တဲ့နေရာမှာရမယ်လိုချင်တဲ့နေရာရိုက်တော့ဒီလိုအကုန်လုံးအခမဲ့ကျွန်တော်သုံးဆွဲနိုင်တဲ့ software ကောင်းလေးတစ်ခုဖြစ်ပါတယ်ခင်ဗျာ online မှာအခမဲ့ရနိုင်တဲ့now screen recorder တခုကတော့ကျွန်တော် Google Play မှာရှာတွေ့နိုင်တဲ့ hidden screen recorder ဆိုတာဖြစ်ပါတယ်အဲ့တော့ hidden screen recorder လေးရဲ့ feature လေးတွေကိုကြည့်အောင်ပါသူက root လောက်ဆရာမလို့အချိန်ကြာကြာရိုက်လို့ရတယ်အဲ SD card မှာလည်းသူ save လုပ်နိုင်ပါတယ်နောက်ထွက်လာတဲ့ပုံရိပ်က HD quality ဖြစ်ပါတယ်အဲ့တော့ဖုန်းသုံးနေတော့ screen ပေါ်မှာပေါ်တာအကုန်လုံးရိုက်လို့ရပါတယ် game လည်းရိုက်နိုင်တယ်ပြင်ပမိုက်နဲ့လည်းပဲရိုက်ကူးနိုင်တယ်သူကအသားမှာတခါလည်းရိုက်ကူးပါတယ်အဲ့တော့ game လို့ chatting လို့ video call လို့ snapshot လို့အကုန်ရိုက်နိုင်ပါတယ်အဲ့တော့ video setting တွေကိုလည်းလိုသလိုချိန်ညစ်နိုင်ပါတယ်အဲ့သူ့ရဲ့ထူးခြားချက်ကတော့ဒီကျွန်တော်ရိုက်ကူးသမျှ video တွေဓာတ်ပုံတွေကို password ခံပြီးသိမ်းထားလို့ရပါတယ်အဲ့တော့သူ့ရဲ့ hidden camera ကိုတနည်းအားဖြင့်သူက spy camera လို့လည်းသုံးလုံးကြပါတယ်ဆိုလိုချင်တာကတော့သူရဲ့ icon လေးကပျောက်နေပြီးတော့ယင်ဖုန်းကနေကျွန်တော် record screen lock လို့လုပ်မှန်းတော့မသိရပါဘူးခင်ဗျာဒါကသူရဲ့ထူးခြားချက်ပါပဲ